တိုင်းသားတော်လိုင်းလက်နက်ကိုင်တက်ဖွဲ့တွေခင်ဗျားတို့မြို့တွေကိုဝင်လာတော့ခင်ဗျားတို့ကတပြေပန်းနဲ့ကြိုးချင်တာဟုတ်တယ်နားလေစွန့်နားလေမန္တလေးမြို့ကြီးကိုမဟာမိတ်ညီနောင်မဟာမိတ်တက်တယ်မန္တလေးမြို့ကြီးကိုညီနောင်မဟာမိတ်တက်တယ်တိုက်လိုက်အဲ့ဒီမန္တလေးမြို့ကြီးကိုညီနောင်မဟာမိတ်တက်တယ်ကနေအုပ်ချုပ်မယ်မန္တလေးသူမန္တလေးသားတွေအဆင်ပြေမယ်ထင်သလား I want to see your fucking comment please ခင်ဗျားတို့ရဲ့ဟိုးအတွင်းထဲကိုနှိုက်ပြီးလှန်ကလော်ပြီးတော့ဒါလေးမြင်အောင်ကြည့်လို့ပြနေရတာခင်ဗျားတို့ဟိုးအတွင်းထဲကိုနှိုက်ပြီးကလော်ပြီးပြတယ်ကျွန်တော်မိကုန်းနားလည်လားမသိမန္တလေးမြို့ကြီးကိုညီနောင်မဟာမိတ်အဖွဲ့ကတိုက်ပြီးတော့ယူပြီးတော့အုပ်ချုပ်မယ်မန္တလေးသားတွေမန္တလေးသူတွေအဆင်ပြေလားရင်းနေအဆင်ပြေလားမေးတာနော်အမှန်တိုင်းကိုယ့်ရင်ထဲမှာခံစားရတဲ့အတိုင်းအမှန်တိုင်းလေးဖြစ်မညာတဲ့ကိုညာတာအပြစ်ကြီးဆုံးပဲကိုညာခြင်းသည်အနန္တသက်ကြောင့်လာမှာအပြစ်ကြီးဆုံး KIA ကရန်ကုန်ကိုတိုက်ပြီးတော့ဝေးပဲတော့ KIA ကရန်ကုန်ကိုတိုက်ပြီးတော့ KIA ရဲ့ KIO ပေါ့နော် KIO ကနေပြီးတော့စီမံအုပ်ချုပ်မယ်ရန်ကုန်သူရန်ကုန်သားကြီးအဆင်ပြေမယ်ထင်လားအဆင်ပြေမယ်ထင်လားကိုပေါ့စဉ်းစားသူမြောက်ရှောင်းမမင်းနဲ့အမေသမီးတို့အဆင်ပြေလောက်လားမမင်းနဲ့အဖေသမီးတို့အဆင်ပြေလောက်လားမမင်းနဲ့ကိုအောင်ကိုမေးဗမာတိုင်းသားကိုကျွန်တော်မေးကုန်မေးနေတာခင်ဗျားတို့ဗမာတိုင်းသားကိုကျွန်တော်မေးကုန်မေးနေတာတခြားတိုင်းသားတွေခင်ဗျားတို့ဒေသကိုလာပြီးတော့တိုက်ယူပေးမယ်သူတို့အုပ်ချုပ်မယ်ခင်ဗျားတို့အဆင်ပြေမလား I want to see your fucking comment ဖတ်စကားလေးပြန်ဆက်ရရင်စစ်ပွဲတွေအားလုံးဟာဘယ်မှာပြီးမလဲဆိုရင်စပွဲကုန်မှာပြီးတာငင်းချင်းရဘယ်လိုရလဲဆိုလက်မှတ်တွေထိုးပြီးတော့ဟိုလိုပြီးခဲ့တဲ့ NC ထိုးတဲ့ဟာကိုပြောတာမျိုးပြောတာမဟုတ်ဘူးတကယ်စာချုပ်စာတမ်းနေနဲ့လက်မှတ်တွေထိုးပြီးတော့စပွဲကုန်မှာပြီးတာစစ်မြေပြင်မှာမပြီးဘူးတိုက်ပွဲတွေပြီးသွားရင်နိုင်ငံရေးစကားပြောပွဲတွေလာတယ်လာမှာနိုင်ငံရေးအဆင့်ကိုတက်လာတာဒါကြောင့်မလို့ပြောတာ